Along by Minglava, Digne, Pido, Chanda, Biba, Pido, Su Bounce down here, Season, Vidoma, Pamajama to Yachin, and shoes of Piashi, Biba Zelo, Yochamare, no Digne, Presoshi, Season, Masati Gamat, Machana, my Pachachimare. Don't then can you take me those at all? Not a garden, not on to Muka, long shows at the vehicle without any willing. Amen. Josh is what Jimmy Lado Piashin so that Chile are here to work on Chimajaya. I could forget Chimajaya. Jingalado Payashin, Jingalado Payashin, Kavina Ucha, Lady Dago Paya, Jingalado Payashin. Jingalaro Payashin, Jingalaro Payashin, Kavina Ucha, Lady Dago Paya, Jingalaro Payashin, Chimaji Pipuzo, Payashin, ain't no night, Chimaji Pipuzo. General, you could pimpin in the Kalarima, General Pia Camp Plauti, News and Nippon Bile, General go to Kaki, they are neighbor Plauti, Quaka Big, and let's say, General St. Dividoma is the Chile to walk over Jamaso.
Jadi, sesuai kalau belum cuma deh, cari jangan lupa belum cuma beli deh. Jangan lupa belum kapiak ni, kue kapi ni deh, kuni beli deh, sama beli deh. Dia ini jangan lupa belum disihkan beli suara, pak. Jadi hidup di rumah, cenderung itu pasal itu cuma ya. Koshi jauh jangan lupa tersiar jemput balik. Tumyari oksigen lo ane deh cuma jangan lupa kame oksigen diego pilih berciut cuma balik. Niat terdai mak koshi ni longyum minggu pilih berciut cuma balik. Nyapa soalnya kau mau ni cai zuat ipyo pilih dari teman berciut cuma balik. Koshi yang ciut dia jangan lupa mie kesian dia sini balik. Digini season mau bangun jamnya sekarang jamnya. Tu jauh cendera yang koshi lampiar rumpa. Digini kira cendera beba, kira jos bangsu daging season ba. Bawa jarak keliru jilungnya, jauh cendera yang koshi papiak yang nyumbu. Koshi papiak yang kanji pengun ne season sale so koshi tu pasi rumpa. Jadi presa koshi cimone dia malah nayoga macam mana tu sih le jama sih tu pen kanji pengun rumpa. Doka kekeh tu nasi pilih sih tu pen koshi pengun. Digini koshi cimon jauh, doka kekeh alung tu lebih surat tu shunji bari. Haleluya, haleluya.
ဒီနေ့စီစဉ်စားလေးဆုံးတူပါရှင်ကြီးကြောင့်ယေရှုနာမအဖြစ်ဆုတောင်းဆက်ခံရကြပါ၏အာမင်ဒီနေ့စီစဉ်မှာပေါ့ကြားတဲ့သူရောက်ချင်တဲ့တိုင်းဒီဆိုချီးမွမ်းပေးတာသူရောက်ချင်တဲ့တိုင်းဖျားရှင်ကောင်းကြီးပေးပါစေအာမင်မင်္ဂလာပါလို့နှုတ်ခွန်းဆက်ပါရစေဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါရစေကျေးဇူးတော်ကြောင့်ကျွန်တော်တို့ပြန်လည်တွေ့ဆုံရသလိုဒီကနေ့ညပြီးတော့ကိုချမ်းသာပေးပါမြန်မာ Prayer Committee ရဲ့ညစဉ်စုပေါင်းဆုတောင်းခြင်းစီစဉ်၌ကြည့်ရှုခွင့်အားယူတဲ့သူများဒီတော့အားလုံးပေါ်သို့ညီသက်ချင်းတွေကွာဂရုဏာရှင်သခင်ယေရှုခရစ်တော်ထံတော်ပါမှကောင်းကြီးမင်္ဂလာသက်ရောက်ပါစေဆုတောင်းကြပါစို့အရှင်တော်မြတ်စွာသောဘုရားဒီကနေ့ညကြည့်ရှုခွင့်အားယူတော်သူများကောင်းကြီးပေးပါကျွန်တော်ပြောခြင်းထက်ကိုတော့ပြောခြင်းသာဖြစ်စေပါသခင်ယေရှုနာမအားဖြင့်ဆုတောင်းလျက်ဝေငှပါလေဖျားအာမင်ဖျားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါရစေကျွန်တော်တို့လည်းဘက်ကခေါင်းစဉ်တစ်ခုလေ့လာနေပါတယ်ချိုးဖဲ့ခြင်း၄မျိုးအဲ့ဒီမှာကျွန်တော်တို့ချက်နှစ်ချက်ပြီးတော့ပါပြီကျန်တဲ့3နဲ့4ကိုကျွန်တော်ဒီကနေ့ညမှာဆက်လက်ပြီးတော့နားထောင်ဆင်ခြင်ခွန်အားယူမှာဖြစ်ပါတယ်အဲ့ဒါလေးမပြောခင်မှာစကားလေးတစ်လုံးရင်ပြောချင်ပါတယ်တရားလောကကိုသိချစ်ရင်တဲ့ပြောချင်တာလောကနဲ့သိနီးကပ်လာရင်တဲ့ဖျားနဲ့တဖြည်းဖြည်းဝေးသွားတယ်တို့ပေမဲ့ဖျားနဲ့နီးကပ်ပြီးဖျားကိုသိချစ်ရင်တဲ့လောကရဲ့ဆွဲလမ်းမှုတွေနဲ့ဝေးသွားတယ်။နောက်ဒီနေ့ကျွန်တော်တို့ကဖျားကိုသိချစ်ပြီးဖျားနဲ့ပုံ၍နီးကပ်စွာသက်ရှင်နိုင်ဖို့ရှေးဥစွာအားပေးကြတယ်။ဒါကြောင့်ကျမ်းစာမှာဒါဝိဒ်ဆိုတဲ့ပုဂ္ဂိုလ်ကသူကဖျားနဲ့နီးတဲ့အခါဂေါလိယက်ကိုနိုင်ပါတယ်။တို့ပေမဲ့ဖျားနဲ့ဝေးတဲ့အခါဘာသရှေဘကသူ့ကိုနိုင်သွားတယ်။ရှမ်ဆုံဆိုတဲ့ပုဂ္ဂိုလ်ကသူဖျားနဲ့နီးကပ်တဲ့အခါဖိလိတိလူတွေကိုနိုင်ခဲ့ပါတယ်။ဒါပေမဲ့ဖျားနဲ့ဝေးပြီးဒေလိလနဲ့နီးကပ်တဲ့အခါမှာဖိလိတိလူတွေနဲ့ဒေလိလသူ့ပြန်နိုင်သွားတယ်။ဒါဒီကနေ့ကျွန်တော်တို့ကဖျားနဲ့တာ၍နီးကပ်စွာသက်ရှင်နိုင်တော်သူများဖြစ်ဖို့အားပေးခြင်းပါတယ်။ကျမ်းစာမှာချိုးဖဲ့ခြင်း၄မျိုးမှာအဓိကကျမ်းကတော့လုကာခန်းကြီး24နဲ့30ဖြစ်ပါတယ်။ဒီယေရှုကမုတ်ကိုချိုးဖဲ့လျက်မုတ်ကိုဖဲ့ပြီးကျေးဇူးတော်ကိုချီးမွမ်းပြီးမှဒါငါရဲ့ကိုယ်ခန္ဓာဖြစ်တယ်။နောက်သူ့ကိုအောင်းမေဖို့တရိယာဖို့ကျွန်တော်တို့ကပွဲတော်မင်္ဂလာဝန်စားရတာဖြစ်တယ်လို့ကျွန်တော်တို့တတ်တာမှလည်းချိုးဖဲ့ခြင်းရှိတတ်တယ်။ခေရှုတော်ကားတိုင်းမှာကျွန်တော်တို့ကချိုးဖဲ့ခဲ့ရတယ်လို့ကျွန်တော်တို့တတ်တာမှချိုးဖဲ့ခြင်းရှိရင်လည်းစိတ်နဲ့မကြောက်ဘူးဒီနောက်ွက်တော်နဲ့ကျွန်တော်တို့ကစင်ကြင်နေတာဖြစ်ပါတယ်။ဒါကြောင့်ကျမ်းစာထဲမှာပထမဆုံးချိုးဖဲ့ခြင်းခံရတာကပေနောင်မြို့ဟာအိမ်ချိုးဖဲ့ခံရတယ်။ဒါပေမဲ့အဲ့အိမ်မှာယောဂဖြစ်တဲ့လူလာပြီးအဲ့ယောဂနဲ့ရောက်လာတဲ့သူကချမ်းသာပြီးပြန်သွားတယ်။ပြောချင်တာဒီအိမ်ချိုးဖဲ့ခြင်းဒီနမိတ်လက္ခဏာဖြစ်ဖို့ဖြစ်တယ်။ဒါကြောင့်ယေရှုခရစ်တော်ဟာကပေနောင်မြို့မှာနမိတ်လက္ခဏာအများကြီးပြခဲ့တယ်။ဒါပေမဲ့ကပေနောင်မြို့ကလူတွေတချို့ကကောင်းကောင်းမယုံဘူး။အခုလက်ချေသေးပြီးတဲ့သူကတော့သူ့ကိုထမ်းလာတဲ့သူကလက်ချေသေးတဲ့သူကိုယုံနေတဲ့အောင်သူတို့ချမ်းသာသွားတယ်။ဒါကြောင့်ယေရှုခရစ်တော်ကဒီကပေနောင်မြို့ကိုဘာပြောခဲ့ဘူးလဲ။မဿဲခန်းကြီး7 23ကနေ24ကျော်နည်းနည်းလေးဒါဖြစ်စွာပေါ်ပြခြင်းဖြစ်ပါတယ်။မဿဲခန်းကြီး7 23ကနေ24မှာကပေနောင်မြို့ယေရှုကစကားလုံးပြောတယ်ဗျ။အရင်ကြီးကြည့်တဲ့စကားကျော်ပေါ်ပြနေ။နားထောင်ပြီးတော့အာယုံစိုက်ပြီးတော့နားထောင်စေလိုပါတယ်။အိုးကပေနောင်မြို့သင်တို့ဒီမိုးကောင်းငင်တိုင်အောင်မြောက်စားခြင်းခံရတော်လေ။ဗရဏနိုင်ငံတိုင်အောင်နှိမ့်ချခြင်းကိုခံရတဲ့အကြောင်းမူကားသင်တို့၌ပြသောတကူကိုသောဒုံမြို့၌ပြဘူးလေ။ဒုံမြို့သည်ယခုတိုင်အောင်တည်ရ၏။ငါဆိုသည်ကတရားဆုံးဖြတ်သောနေ့၌သင်သည်သောဒုံမြို့ထသာ၍ခံရတတ်ဟုမိန့်တော်မူ၏။ရှမသက်ခရစ်ဝင်ခန်းကြီး7အငယ်23ကနေ24ခေရှုခရစ်တော်ဒီကပေနောင်မြို့မှာနမိတ်လက္ခဏာတွေအများကြီးပြခဲ့တယ်။ကျွန်တော်လုံခဲ့တဲ့ဘက်ကဒါတွေအများကြီးပေါ်ပြခဲ့ပါတယ်။ဂျာမာချင်းနဲ့ဆိုင်နာတွေပြီးသွားရင်တကယ်ကိုတုံတယ်မှုတွေအများကြီးခေရှုလုပ်ခဲ့တယ်။ဒါပေမဲ့ကပေနောင်မြို့ကလူတွေကမပြောင်းလဲဘူးဗျ။ဒါကြောင့်ခေရှုခရစ်တော်ဒီကပေနောင်မြို့ကိုဘာပြောလဲဆိုတော့ကပေနောင်မြို့တဲ့မင်းတို့ကမိုးကောင်းငင်တိုင်အောင်မြောက်စားခြင်းခံရတယ်။ဒါပေမဲ့တရားဆုံးဖြတ်တဲ့နေ့မှာမင်းတို့မျိုးအခံရဆုံးဖြစ်မယ်။မင်းတို့မျိုးမှာပြတဲ့နမိတ်လက္ခဏာကိုငါသောတုံနဲ့ဂေါမောရာမျိုးမှာသွားပြရင်အဲ့မျိုးကယနေ့ထိဖြည့်ဆည်းမခံအောင်တည်လိမ့်မယ်။ဒါကြောင့်ကျမ်းစာမှာကပေနောင်မျိုးဟာသောတုံဂေါမောရာမျိုးကလူတွေထပ်ပိုဆိုးတဲ့လူတွေရှိနေတယ်ဆိုတာသွားတွေ့ရ။ဒါကြောင့်ပြောတဲ့စကားမဟုတ်ဘူး။နောက်ကပတ်တော်ကပြောတဲ့စကား။တောင်ခင်ရှုပြောတယ်ကပေနောင်မြို့သားတွေတဲ့မင်းတို့မှာပြတဲ့နမိတ်လက္ခဏာကိုငါသောတုံဂေါမောရာမှာသာသွားပြရင်အဲ့လူတွေပြောင်းလဲပြီမင်းတို့ကမပြောင်းလဲဘူးတဲ့
တောင်းမင်းတို့တရားဆုံးပြတဲ့နေ့မှာမင်းတို့ပူခံရမယ်တောင်းဒီချမ်းပိုက်ကိုဖတ်ပြီးယခုလက်ရှိကပေရနောင်မှာနေတဲ့သူတွေဟာသူတို့မျိုးတွေကိုဆုံးခွာနေမနေဘူးဟောတရားဆုံးပြတဲ့နေ့မှာပူခံမှာမဟုတ်လို့ဒါကပေနောင်နဲ့ပတ်သက်ပြီးဘုဒ္ဓရဖို့ဖော်ပြခြင်းဖြစ်တယ်တောင်းဒီကနေ့ကပေနောင်မြို့သားတွေကဲ့သို့ကျွန်တော်အသက်ရှင်တာထက်ကပေနောင်မြို့ကအိမ်ကလူတွေကဲ့သို့လက်ချေတည်ပြီးထားလာတဲ့သူတွေရဲ့ယုံကြည်ခြင်းရှိတဲ့ကဲ့သို့ကျွန်တော်အသက်ရှင်မှာကျွန်တော်မှာနမိတ်လက္ခဏာနဲ့လွတ်မြောက်ခြင်းပါဖြစ်လေရှိမယ်ဆိုတာကိုဒါကပေနောင်မြို့၌အိမ်ချိုးဖဲ့ခြင်းတို့လည်းပတ်ကကျွန်တော်လေ့လာခဲ့တယ်ဒါကိုနိုင်ငံပြန်နှွှဲခြင်းဖော်ပြခြင်းဖြစ်တယ်ဒါကပေနောင်မြို့ကအိမ်ချိုးဖဲ့ခြင်းဒီနမိတ်လက္ခဏာဖြစ်ဖို့ဖြစ်တယ်နံပါတ်1ကတော့တခင်ယေရှုနောက်ဆုံးညစာစားပွဲမှာမုတ်ဖဲ့တာတခင်ယေရှုကအသွေးနဲ့အသားကိုကျွန်တော်တို့ပေးပြီးတော့ပါဖြစ်လေအသက်ဆုံးပြီးချစ်ခဲ့တဲ့ဖေအားဖြစ်ပါတယ်ဒါကြောင့်သူ့ကိုအောင်းမေးဖို့ကျွန်တော်ဘာဖြစ်တာလဲတတိယကိုအောင်းမေးသတိရဖို့ကျွန်တော်ကဘာဖြစ်လဲဘောတော်မင်းမှာဝန်စားရတာဖြစ်တယ်တကယ်ရှုအသွေးနဲ့အသားကိုအောင်းမေးသတိရဖို့ဖြစ်ဒါကြောင့်တကယ်ရှုမုတ်ဖဲ့ခြင်းကဘာဖြစ်လဲအောင်းမေးသတိရဖို့ဒီကျွန်တော်တကယ်ရှုရဲ့အသွေးနဲ့အသားကိုအောင်းမေးသတိရဖို့ကျွန်တော်မုတ်ဖဲ့ပြီးဘာဖြစ်တာလဲဘောတော်မင်းမှာဝန်စားခြင်းဖြစ်တယ်ဒါအောင်းမေးသတိရဖို့ဖြစ်တယ်နောက်ကျွန်တော်ဒီကနေ့တတိယတစ်ခုကတော့အေးမောင်ရွာ၌မုတ်ဖဲ့ခြင်းလုကာခန်းကြီး24ငယ်30 31ဒီပိုင်းအဲ့ဖြစ်တွေ့ရမယ်ဒါတော့တကယ်ရှုခရစ်တော်ရှင်ပြန်ထမြောက်တဲ့နေ့မှာတကယ်ရှုခရစ်တော်ရဲ့တပည့်တော်အပါ80မှာပါဘူးတဲ့တပည့်တော်2ယောက်ကဒီယေရုရှလင်မြို့ကနေအေးမောင်ရွာကိုသူတို့ခီးသွားကြတယ်အဲ့ချိန်မှာပဲသွားတဲ့အခါဒီခုကျွန်ပြောတာတင်ဖတ်ချင်လုကာခန်းကြီး24ငယ်73ကနေ32ဒီပိုင်းတွေ့ရအဲ့တော့သူတို့အဲ့2ယောက်ကသွားတဲ့ချိန်မှာတကယ်ရှုသူတို့ဘေးနားမှာကတ်တာဒါပေမဲ့ဒီတပည့်တော်2ယောက်ကတကယ်ရှုမှမသိသူလုံးဝမသိဘဲနဲ့သူတို့ဟာတကယ်ရှုအကြောင်းကိုဆွေးနွေးနေတာတကယ်ရှုအကြောင်းပြောပြီးဘေးနားမှာတကယ်ရှုရှိတာသူမသိဘာသူတို့ဝိညာဉ်မျက်စိချုပ်အဲ့ဒီနှစ်ယောက်မှာတယောက်သောသူရဲ့နာမည်ကလောဖလို့နာမည်အဓိပ္ပာယ်ရနာမည်အဓိပ္ပာယ်ရှိနာမည်ရှိအဲ့ကလောဖကတကယ်ရှုရဲ့မိခင်မေရိုမာရီညမရဲ့ယောက်ျားဖြစ်ပြောချင်တာတကယ်ရှုရဲ့ဦးလေးဖြစ်အဲ့ဒီတကယ်ရှုရဲ့ဦးလေးကလောဖကတကယ်ရှုတပည့်တော်အပါ80ရွေးတဲ့ထဲမှာသူပါတယ်ဒါတကယ်ရှုခရစ်တော်ပထမဆုံးရွေးတာအပါ80အဲ့ဒီမှာချုံလိုက်တာ12ပါးတပည့်တော်12ပါးအဲ့ဒီမှာထက်ချုံတာသူဘယ်သွားပေတရုယာကုပ်ယောဟန်3ပါးကိုခေါ်သွားတာအဲ့3ပါးလည်းဘယ်သွားတကယ်ရှုနောက်လိုက်ပြီးအိတ်တာယေရှုမောင်ကြီးမှာတကယ်ရှုဆူတောင်းမှုခေါ်သွားတာသူတို့အိတ်ပြောတော့တကယ်ရှုယောမချက်သားတွေလာဖမ်းသွားတယ်တောင်းနေတောင်းရမယ့်ချိန်မှာအိတ်နေပြီပို့ဆိုးလာပို့ခက်ခဲခြင်းတွေ့တတ်တယ်ဆိုတွေ့ရတောင်းနေကျွန်တော်တောင်းရမယ့်ချိန်တောင်းချီးမွမ်းရမယ့်ချိန်ချီးမွမ်းနှုတ်တော်နားထောင်ရမယ့်ချိန်နားထောင်ကိုယ်ွယ်ရမယ့်ချိန်ကိုယ်ွယ်ပိုခက်ခဲခြင်းတွေမတွေ့ရအောင်ဖျားနေပြီးသွားလာရတယ်ဆိုတွေ့ရတယ်အခုလည်းဒီမှာအဲ့ဒီတကယ်ရှုဦးလေးလည်းဖြစ်တယ်တကယ်ရှုတပည့်တော်12ပါးမရွေးခဲ့အပါ80ရွေးခဲ့တဲ့အထဲမှာသူပါခဲ့ဘူးလေသူတို့2ယောက်ကတကယ်ရှုမှမသိအဲ့ချိန်မှာတကယ်ရှုသူတို့2ယောက်ပြောတယ်ဟာမောရှေရဲ့လက်ထက်တကယ်ရနေဦးတကယ်ရှုလက်ထက်ဒီရှင်ပြန်ထမြောက်မဲ့အကြောင်းထိပြောရခါသူတို့နှလုံးသားတွေကယူဖိတ်အဲ့ချိန်မှာပဲခေရှုသူတို့ပြောရင်းနဲ့ဆက်သွားမဲ့အချိန်မှာပဲဟာသူတို့ကပြောဟာကိုရောရေးဒါပေမဲ့သူတို့ခေရှုမှမသိသေးဘူးနော်ကျွန်တော်နဲ့ထိုင်ပြီးပါဖြစ်လေညအိပ်ပြီးမှနောက်နေ့မှသွားပါလားအဲ့ချိန်ကျတော့သူတို့နဲ့အတူပါဖြစ်လေအဲ့ဒီအိမ်မောက်ရွာမှာပါဖြစ်လေသူတို့ခေါ်ဖိတ်တဲ့အိမ်မှာခေရှုအဝင်ပြီးအဲ့ချိန်မှာနဲ့ကဲဟုတ်ပြီလူက24ငယ်30 31ကဖတ်မယ်ဇပွဲ၌သူတို့နဲ့ဒီလျောင်းတော်မူစဉ်တွင်မုတ်ကိုဖိတ်ပြီးဂျေတော်ကိုချီးမွမ်းပြီးမှမုတ်ကိုဖိတ်ပြီးသူတို့ဟာပြီးတော်မူသည်တွင်သူတို့ဒီမျက်စိပွင့်လင်း၍ကိုတော်ဖြစ်သည်ကိုသိကြ၏ထိုအခါကိုတော်သည်ကွယ်တော်မူ၏ကွယ်ပြောက်သွားတခင်ယေရှုကသူတို့မုတ်ဖဲ့ပြီးတော့ဂျေဇုချီးမွမ်းပြီးမှအဲ့ကြောင့်မှသူတို့တခင်ယေရှုမှန်းသိတယ်အဲ့ချိန်ကြောင့်တခင်ယေရှုကွယ်သွားပြီတခင်ယေရှုနေရာတိုင်းမှာရှိတဲ့ဘုရားဖြစ်တယ်အရာခသိန်းသိတဲ့ဘုရားဒါပေမဲ့ဒီလူတွေကတခင်ယေရှုမှန်းသူတို့စကားပြောတာမသိဘူးအိမ်မှာထိုင်တော့လည်းမသိဘူးဘယ်ချိန်မှသိတာမုတ်ဖဲ့မှသိမုတ်ဖဲ့မှသိတော့ဒီမှာစဉ်းစားစရာကအိမ်မောင်တော်မှာမုတ်ဖဲ့တာဦးကျွန်တော်လေ့လာနေတာဖဲ့ခြင်းလေးမျိုးချိုးဖဲ့ခြင်းလေးမျိုးဘာမှအိမ်ဖဲ့တာလေ့လာပြီးတကယ်ရွှေ့ရပါဖြစ်လေမုတ်ကိုဖဲ့ပြီးခြေစော်ချီးမွမ်းပြီးကျွေးတာနောက်ဆုံးညစာစားပွဲဟာတကယ်ရွှေ့ကိုအောင်းမင်းသတိရဖို့နဲ့ပတ်သက်ပြီးကဲကျွန်တော်နားထောင်ခဲ့ပြီးအခုကျတော့အိမ်မောင်တော်မှာမုတ်ဖဲ့အဲ့ဒါကတော့ဘာတိပဲဆောင်လဲဆိုဒီလူတွေကသခင်ယေရှုကိုတောင်းလျှောက်သူတို့ကစကားပြောလာတာမသိဘူးဒါပေမဲ့မုတ်ဖဲ့မှသိကြတော့စဉ်းစားကြဘာလို့မုတ်ဖဲ့မှသိတာလဲ
a chunky, you know, is really got 3 months, either lie, either through society. Either a mope meal. Ancient mope me tell me myself. Down Julie in my Toby society. Him what Tata, mope me go use up a little. Elo, no, either, don't know my people. Through pay Julia with her, through Tabby with her, and a Jutomza. I would like the among your daughter. The way on Yama, the way on Yama, I ain't ancient. They have to roll a mope with the show through a beer. That will the case of Hiroshima time through mope with Yamigo. Arab sound is all. The key issue at Generalonga Aluni, ancient. Amen. Now, Julie Massai, ancient of Mopea, air their Mopea. I will among your my young lady, where on the Baye, Ema, anywhere on the bar, 3 a. Through a baby Yama. The case of Pepe about the case of Alonga ancient. The ancient Donico Mama. The bed on the younger, the case sugar, but a mamma mia. Mope mamma, Bama, when you see Puemo, true pair. The ancient at the Damale, they are when you see Puemo, Payaga, true pair, carry, she the day. The Galite said in Payao, Chicoja, the machine. They be all Sadaya Pile, Piaz got not on Jessica. In my true pair, Chilama. When you see Punya, Piazza would not on Jim. Payao, Chicoja. The lady who nailed the egg away. Through the case, she the cassette, the room of the Indian case. That meant through the case you can do. The Nyaza Sabu, tiny the case you pay my mamma. I jump to Domina, down the Dabao Bones of Neso. The case of Journalona, ancient people. German Yassi Punem, the case of Balule, true pay. The Canadian winning Yassi Punem, Piaga Babile, true pay the gachi. Then Sematiam, Dali, the Kali Kakari, 1 hour, the Hali Dokari, Tibalu Domiam, the Dia on Piaga, true pay the gachi. Down the Yanalona, ancient Yishukrito. To have then Lona, Ema, when true pay the way. Any true pay by ya, they will send on your Bianca, look be much. Down Imam, you are the way on about he should true pay my way through the Ore. Down again, that when you messy Punemo, the key secret of a true pay, Kali, she Eddie when you messy Puneneka, Payaya the boat, the Buvina later. Aguma did away on a paha, the key shoot, what else, Maha, Kurove, Movie be out down the Be through Chachano of Gole. Chachim and Yari, I aim on one in Jerusalem, no through Pian. Piami the Bero, Pian Jore, Naru, the key should play on it to give me. But not to easy with one. And the should not get to the Cacharo. Two page in Kayane Cacho to the Boba word, the king John may be original. Tell you, General Papiajan. Look at Hanina selling and those of Doma. To the way on you to the Chachin Tari, Jerusalem, you to Piamima, the Jacobado to Rune, Pampo Rune to see William Shivigo, Twijai. And yet those are Gama, to the way on you to the Lana Picket or Chawya would go. Mogo pay with 10 shadow Mujam would go, Pian Chajai. The king should have told me the car of the Bobo. Name, Emo, Mama, Yan, Jerusalem, you be the Bero Sadva, AJ Majura Shakayuga, to go to see immediately. Sadva, I start about to love Yobia. Hanaru the king should and Lama Twitter. Having all the king should want you, a young man, Bogo, Payman or Buya, Georgia, Piajam and Georgia. I don't know when you miss it one or. The Kali when you miss it, pay, charge only a shop Georgia. When you miss it, Puneka, Mata, charge only of Euro. Blue John Bureau, Paya John Bureau, Piana Mabuji Basi. Down anything, charge only, take iron secretary, Paya John Bureau, Eri Piaga, Vecheru, Council, look be mum, said the email you got very on Yokedo, Paya John Bureau, when you miss it, Punemi, Paya John, Bubiona, Buya, Dot, Danamato Chupe Jim said, Namali, now so Chupe Giano, Mongalon and Anakawa, Chupe Jim, but they can selling a Sakuma. Mongalon and Anaka would be coming to Jimmy. Jesus Rogo Chimomi, Mamon and Uncle Pay with very well, be on Gerald the Kalili. Just a government to Lama Sala, we are. Every time Masala, the key sugar to God, we like it. The generate that Amale, generate 6 intention of the generate that our king should be like. Emma the king is you are. Jeru, Louis Apple, do you have it? Lambia be Puazi.
အခုလည်းကြည့်ဒီကလေးလေးကဘာဖြစ်လဲသူကီရှုလာပြီးတာသူပေးလိုက်တာနည်းနည်းလေးပဲဒါပေမဲ့ကီရှုလက်ထဲရောက်တော့ပွားသွားတယ်ပွားအောင်လည်းကီရှုကဒီတိုင်းပွားတာမဟုတ်ဘူးကျေးဇူးချင်းမွန်ပြီးမှဖဲ့လိုက်မှဘာဖြစ်တာလဲပွားတာဒီကနေ့ဘဝမှာမှတ်ထားပါသင်သက်တာပွားများဖို့သင်မိသားစုပွားများဖို့ကျွယ်ဝဖို့ကောင်းစားဖို့ဘုရားကဘာလုပ်တယ်လဲဖဲ့တယ်တောင်ဒီမုံငါးလုံးငါးနှကောင်ဖဲ့တာဘာလို့ဖို့ဖဲ့တာလဲတိုးပွားဖို့ဒီကနေ့သင်အိမ်မှာချိုးဖဲ့ခြင်းရှိတာချုပ်ရရင်ဘာဖြစ်ဖို့လဲတိုးပွားဖို့ဖြစ်တယ်ဒီကလေးတွေကဒီရှုပေးလိုက်တာမုံငါးလုံးငါးနှကောင်ပဲဒါပေမဲ့ဒီရှုကဖဲ့ပြီးကျေးဇူးချင်းမွန်ပြီးဖဲ့လိုက်တာလူ9000ကျော်စားနိုင်တဲ့ကျွတ်ကြ12တောင်းကျန်အဲ့12တောင်းကျွန်တော်ယုံနေအဲ့တခီခလေးလေးကိုပဲတခီရှုပေးလိုက်တော့ဘာမှအမေဖေရှိရယူသွားတာမုံငါးလုံးငါးနှကောင်ပဲဒါပေမဲ့ပြန်လာတော့12တောင်းပါလာပြီဘာကြောင့်တခီရှုပေးလိုက်တော့ပွားတော့ဘာဒီကနေ့အပေးချက်သိရခန္ဓာစိတ်ဝိညာဉ်သိမိသားစုသိအိမ်အာလုံးခင်ရှုတာပေးထားပါသူရှင်ကတင့်ကိုလမ်းပြဥဆောင်ပြီးပွားအောင်လုပ်ပြီးမှဖြစ်တယ်တကယ်စုပ်ယုပ်နေတဲ့အရာတွေတူပွားအောင်ခက်ခဲနေတဲ့ထဲကပြီးလေအောင်ကြက်တဲနေတဲ့ထဲကခြောင်သွားအောင်မလုံခြုံတဲ့ထဲကလုံခြုံအောင်မပြေလေတဲ့ထဲကပြေလေအောင်သူဖျားလုပ်ပြီးနေတောင်ကျွန်တော်တို့မှာရှိမြပိုင်ဆိုင်မှုအောင်ဘုသူလက်ထဲပဲအားသခင်ယေရှုလက်ထဲဒီကလေးတွေကသူကြောက်တဲ့ဖောက်မစားဘူးနော်အားလုံးစားလို့ရအောင်သခင်လက်ထဲအားလိုက်တာဒီနေ့ကျွန်တော်ကိုယ့်အတွက်ပဲစဉ်းစားတာထက်သူ့တစ်ပါးအတွက်မြန်မာပြည်အတွက်ကဘာကြီးအတွက်ချစ်တဲ့စိတ်နဲ့ကျွန်တော်တို့အတူတူဆုတောင်းနေဒီကနေ့ချစ်တဲ့စိတ်နဲ့ကျွန်တော်ဆုတောင်းနေကြတာဖြစ်တယ်ဒါကောင်းကင်နိုင်ငံတော်အတွက်ဖခင်ရဲ့အမှုတော်အတွက်ဒီမှာလည်းကြည့်ကြည့်လေတကယ်ရှုသူ့ကိုသူပေးလိုက်ဒီအရာအားလုံးစားမယ်သူယုံနေသူယုံကြည်ခြင်းကတပည့်တော်တွေထက်သားတယ်ဒါကြောင့်လည်းသူ့ကောင်းကြီးကတပည့်တော်တွေထက်သားတယ်တော်ဒီသိယုံကြည်ခြင်းဟာသူများထက်သားတင်းရဲ့ကျွဲဝါကြတယ်သူများထက်သားအောင်ဘုရားကပြီးမှဖြစ်တယ်။ဒါမှမဟုတ်ငါးကောင်ပေးလိုက်တဲ့ကလေးဒီမွားများမှုတို့ဘုရားကသူ့ကိုမုတ်ကိုဖဲ့ပြီးမှပွားစီ။တော်ဒီနေ့တင်းရဲ့အသက်တမ်းမှာရှိသမျှအားလုံးသခင်ရှုရှိအပ်တာချုပ်ဖဲ့တဲ့အခါလေးစိတ်တမကြတဲ့တို့မိသားစုပွားများဖို့တဲ့တို့သက်တာပွားများဖို့တဲ့ဝင်းကျင်ပွားများဖို့တဲ့အနာဂတ်တိုးပွားဖို့ဖြစ်တယ်။ဒါမှငါးကောင်ဖဲ့ခြင်းဒီဘာလို့လဲပွားဖို့ဖဲ့တာဖြစ်တယ်။တော်ဒီနေ့ဘဝမှာတိုးပွားဖို့ချိုးဖဲ့ခြင်းရှိတဲ့အခါမျိုးရှိတယ်။ဒါကြောင့်ဒီအရာအတွက်စိတ်တမကြနဲ့ဖျားလက်ထဲကအဲ့ဒါပါတို့ရှင်ကတိုးပွားအောင်လုပ်ပြီးမှဖြစ်ချအပီးခြင်းနဲ့နောက်ဆုံးအနေနဲ့ဖြစ်ပြလေးတစ်ခုပြောပြီးနေကုန်းချုပ်ခြင်းတခါတော့ကမောဆုမတယောက်ရှိပါလေအတူချုံပြောရင်တော့သူ့မှာတမီးလေးတယောက်ပဲရှိတယ်သူယောက်ျားတေရောတယ်မောဆုမကတနေ့တော့ကအပြင်းဖြားတယ်တမီးလေးကသူ့ကိုပြုဆိုင်ရတယ်ပြုစုထွေးမှုရအဲ့ချိန်မှာပဲသူတို့ရွာမှာလက်ဖန်လောက်အားပေးလောက်ရမယ်ဆိုရွာလူကြီးကအားလုံးကိုကြီးညာခိုင်းအဲ့ဒါဝင်ကြတဲ့သူရဲ့ကြီးညာဒါပေမဲ့နောက်နေ့ကျတော့သူတို့လောက်အားပေးမသွားနိုင်တော့မောဆုမဖျားနေတယ်သူ့သမီးကပြုစုတော့မသွားနိုင်ဒီရွာလုံးသွားတယ်သူတို့မသွားနိုင်တော့နောက်တစ်ပတ်လည်းကြောက်ချက်ချင်းပဲရွာလူကြီးနဲ့ရွာသားတွေရှိမှသူတို့မုံဆိုးမတားမီမြောက်ကိုအပြစ်ပေးဖို့ခေါ်လိုက်အဲ့ချိန်မှာမုံဆိုးမပြောပါတယ်ကျမမသွားနိုင်တာဖျားလို့ကျမသမီးမလာနိုင်တာလိုပါပြီးမလာနိုင်တာဖျားကျမပြုစုရလို့အဲ့ရှင်တို့ကြိုက်တာလို့မတတ်နိုင်ရွာလူတွေကပြောတယ်ဟာဒီမုံဆိုးမကိုပြစ်ပေးဒါမှမဟုတ်လေထိတ်တုံးခတ်ဒါမှမဟုတ်လေပြန်ရောခိုင်းဒါမှမဟုတ်လောကတောင်းမြင်းပြောတဲ့အချိန်မှာပဲရွာလူကြီးကဘာပြောလဲဆိုတော့သူရိုးသားစွာဝန်ခံတယ်သူနေမကောင်းဘူးသူတမိကပြုစုတယ်ဒါကိစ္စမရှိဘူးလေမင်းတို့ဘယ်လိုပဲမျိုးတောင်းဆိုငါတခုပဲဆုံးဖြတ်ပေးလိုက်နံပါတ်1ချက်ကအဲ့ဒီအမျိုးသမီးလောက်အားကအဲ့ဒီကမလာနိုင်တဲ့ကြောင့်သူ့အစာသူ့ကိုယ်စားငါလူနာပြီးပြန်လုပ်ပြီးနေအဲ့ဒီမျိုးသမီးတားမိကိုယ်စားငါလူနာပြီးပြန်လုပ်အဲ့ငွေချင်းငါပဲပေးပါမယ်တိပြင်အဲ့မုံဆိုးမတာမီမြောက်ရဲ့နှစ်လစာငါထောက်ပံ့ပေးမယ်မင်းတို့ချိန်နှက်လားခါတရွာလုံးကချိန်နှက်ပါဘာကြောင့်လဲကိုစားလူငှားပြီးလုပ်ပေးလိုက်ပြီးရင်မုံဆိုးမတာမီမြေတို့နှစ်လစာထောက်ပံ့ပေးလိုက်ဒီမုံဆိုးမတာမီဘယ်သူချီလာတင်ပြအဲ့ဒီရွာလူကြီးချီလာတင်ပြလိုက်ဒီကနေ့ချက်တော်ကြီးကိုမောင်မခလေးကတခေရှုချီတင်ပြလိုက်တဲ့ကသူထင်ထားတာပူချအောင်တကယ်ချွတ်လုပ်ပြီးတယ်ဒီကေပြီးမုံဆိုးမသားမင်းညောက်ကရွာလူကြီးရှိမှလည်းမတင်ပြောင်းလာပြီးဒီကိစ္စကိုမဖြေရှင်းဘူးဆိုရင်သူတို့ပူပြီးဒုက္ခရောက်
လာပြီးတင်ပြဖြည့်ရှင်းတဲ့အခါကျွာလူကြီးကပဲအဆဆုံးတာဝန်ယူပြီးဒီကနေ့ချက်တော်ကြီးကိုမှတော့တင်ပြတာတဲ့ခက်ခဲယေရှုကြီးအထာယေရှုကြီးတင်ပြသခင်ယေရှုကတင်တို့အားလုံးကိုတာဝန်ယူပြီးကောင်းချီးပေးမှဖြစ်တယ်မပွားတဲ့ຢာတွေပွားခက်တဲ့ຢာတွေပြည်လည်သွားဖို့ထိုးရှင်တာဝန်ယူမှဖြစ်တယ်ဒါကြောင့်ချိုးဖဲ့ခြင်းတွေဘလောက်ပဲရှိပါစေပွားများဖို့ချိုးဖဲ့တဲ့အခါရှိတယ်ဝိညာဉ်မျက်စိပွင့်ဖို့ချိုးဖဲ့တဲ့အခါရှိတယ်အောက်မေ့တရိယာဖို့ချိုးဖဲ့တဲ့အခါရှိတယ်နမိတ်လက္ခဏာဖြစ်ဖို့ချိုးဖဲ့တဲ့အခါရှိတယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့အသက်တာမှာချိုးဖဲ့ခြင်းဘလောက်ပဲရှိပါစေထိုရှင်ရဲ့ချိုးဖဲ့ခြင်းမှာနမိတ်လက္ခဏာဖြစ်ခြင်းရှိတယ်အောက်မေ့တရိယာဖို့ဖြစ်တယ်တိုးပွားပွားများဖို့ဖြစ်တယ်ဝိညာဉ်မျက်စိပွင့်နေဖို့ဖြစ်တယ်ဒါတွေကိုကျွန်တော်တို့ကစင်ကြယ်ခဲ့ချိုးဖဲ့ခြင်းရှိတဲ့အသက်တာမှာစင်လုံးကြောကောင်းကြီးလည်းပြန်ပြီးခြင်းရှိတယ်တိုးပွားခြင်းရှိတယ်ဆိုတာဝန်ခံရဲ့အသက်ရှင်ရှောင်တန်းကြပါစို့လို့အားပေးရင်ဒီကုန်းချုပ်လို့လေဂျာနာသူရောက်ချင်းဒီတိုင်းဖျားခဲ့ကောင်းကြီးပေးပါစေဆွတောင်းကြပါစို့ဖျားခဲ့ကျေးဇူးတင်ပါတယ်ဒီကနေ့ကြားရတဲ့တရားစကားအားလုံးရဲ့လုံးသားမှာမြင့်ဆွေးတိဆောက်ချက်ဖြစ်စေပါကြည့်ရှုသူအားလုံးကောင်းကြီးပေးပါ Praise and worship ဦးဆောင်သွားကြတဲ့သမီးလေးဂရောင်းသူဖြစ်အားလုံးကိုကောင်းချီးပေးတော်မူပါကြည့်ရှုခွန်အားယူသောသူများနဲ့တကွသက်ဆိုင်သူအိမ်သူအိမ်သားများလောကရဲ့ဘက်ကလေးဖဖျားချိုးဖဲ့ခြင်းနဲ့ပတ်သက်ပြီးအချက်နှစ်ချက်လေ့လာခဲ့သလိုဒီကနေ့လေးထပ်ပြီးလေ့လာတဲ့အခါဒီကြားရတဲ့တရားစကားတွေအတိုင်းပဲကျွန်တော်တက်တာမှာချိုးဖဲ့ခြင်းဒီနမိတ်လက္ခဏာဖြစ်ဖို့ကိုရောကိုအောင်းမိသတိရဖို့ကိုရောချိုးဖဲ့ခဲ့ရပါတယ်တိုးပွားဖို့ဝိညာဉ်မျက်စိပွင့်လင်းဖို့ချိုးဖဲ့ခံရတဲ့အခါရှိတယ်ဒါတွေကိုကျွန်တော်ကညှိညူမှိုင်တွေစိတ်သက်ကြမနေဘဲနဲ့ချိုးဖဲ့သောအရှင်ဟာဆင်းလုံးကြောနဲ့တိုးပွားအောင်လုပ်နိုင်တယ်ဆိုတာယုံကြည်ခြင်းနဲ့သာ၍လှုပ်ဆောင်နိုင်သောခွင့်ကိုချပေးပါယုံကြည်ခြင်းနဲ့သာ၍ကိုရောလက်ထက်အထံထားသူများဖြစ်စေပါဒီကြည့်ရှုသောသူများမချမ်းပါရင်အားလုံးချမ်းပါစေပါဒုက္ခတွေရှိရင်လွတ်မြောက်စေပါသောကတွေရှိရင်လွတ်မြောက်စေပါဒေဝရတွေရှိရင်လုံခြုံစေပါမြမပြည်တစ်ပြည်လုံးမှာရှိတဲ့ပြည်သူပြည်သားအားလုံးစာဝင်နေပြည်လဲစေပါစစ်ပွဲတွေရပ်တန့်စေတဲ့ဘုရားရဲ့လက်တော်ကွက်ကပါတရားများတာမှုပရရှင်ထံတော်မှာတက်ရောက်စေပါဘရောင်းသူဖြစ်ပြီးတဲ့တိုင်း14ခုလုံးမှာသဘာဝဘေးဒဏ်ဖောက်ပြန်ခြင်းတွေဖယ်ရှားပါဒုက္ခရောက်နေတဲ့သူတွေကြည့်ရှုပါအော်ဟိလျက်ငိုကြွေးနေတဲ့သူတွေရဲ့မျက်ရည်တုတ်တော်ပါဖဖျားဘုံတော်ဝင်စားသောသူတွေရဲ့ကြံရှိတဲ့မိသားစုတွေတတ်တာမှုပေးပါဓမ္မဝန်ဆောင်များသေယုံဆရာဆရာမများဓမ္မမှုတော်ဆောင်အားလုံးရဲ့မိသားစုတည်တည်ကိုကြွယ်ကြတော်ပါကြည့်ရှုနေသောသူတွေမှာအဖို့ဖအဖေမိတော်ဦးလေးမိဘညီကိုမောင်မအားလုံးကိုဖျားရဲ့လက်တော်ကွက်ကဆောက်ထိန်ပါရင်မျိုးမျိုးမောင်းနေတဲ့သူတွေကွက်ကတော့ဘူးပါအဖဖျားချင်းပြည်နယ်တပြည်လုံးကိုဖျားရဲ့လက်တော်ကွက်ကပါပြည်နယ်နဲ့တိုင်း14ခုလုံးကိုကွက်ကပါမြန်မာပြည်နဲ့ကမ္ဘာလုံးကနေကြည့်ရှုနေကြတော့သူတွေအားလုံးရဲ့တတ်တာခန္ဓာစိတ်ဝိညာဉ်ကောင်းစားစီလျက်ဒီစီဇမန်အစင်းနဲ့ပါဝင်ဟောပြောနေကြတဲ့ဆရာဆရာမများကောင်းကြီးပေးပါဥဆောင်သောဆရာတော်ဦးအောင်သိန်းညွန့်ဇနီးမောင်နှံနဲ့ကွာတာမီမီမြများဆရာတို့ဆရာမတို့ရဲ့အမှုတော်မြတ်မှာအစီခံခြင်းပေါ်တာပြီးအသုံးပြုပါဒီကနေ့ကြားတဲ့တရားစကားဟာအားလုံးတို့ဒီဆောက်ဆရာဖြစ်စေသလိုကြည့်ရှုသော online ပရိသတ်အားလုံးကြီးဆုံးမှစအငယ်ဆုံးတိုင်တို့တော်ကောင်းမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့တော်ကောင်းကိုရရဲ့မြစ်တာတရားနဲ့ကောင်းကြီးမင်္ဂလာကြီးအားလုံးပေါ်တက်ရောက်ပါမိကြောင်းဇာဝပြာတိတို့ကိုကောင်းကြီးပေးပြီးဆောက်မတော်မူပါစေတော့ဇာဝပြာတိတို့၌ရွှေမျက်နာတော်နဲ့လူရဲ့ကိနာကျေးဇူးပြုတော်မူပါစေတော့ဇာဝပြာတိတို့အားလုံးကိုမြောက်ကြည့်၍ချွေဝချမ်းသာခြင်းပြုတော်မူပါစေတော့အနန္တတကုချင်းကမိတော်သားတော်သရှင်တော်ဝိညာဉ်တော်တော်မှာစုပြထံတော်ပါမှာဒီဝဆုံနေတဲ့ကောင်းကြီးတို့သည်ကြည်ရှုတော်သူများနဲ့ကွာမြန်မာပြည်သူပြည်သားများအားလုံးပေါ်သို့တော်ကောင်းကဘာကြီးပေါ်သို့တော်ကောင်းငြိမ်သက်ခြင်းနဲ့ကောင်းကြီးမင်္ဂလာတိုက်ရောက်ပြီးရှိတည်နေပါစေတော့အာမင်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 ကျေးဇူးတင်ပါတယ်ကြည်ရှုခွန်အားယူတော်သူအားလုံးတို့ဖျားခင်ကောင်းကြီးပေးပါစေငြိမ်သက်ခြင်းရှိပါစေရှလုံး